Hi, alam saya mingguan macam ni. Cina ye Big Boss Reaction Channel ni cuci lagi barat kemia. Di ni kuih kunala natau nasi ni green leri cina biji main. No, itu mana kalau terbuk ni kebi. Kuar durian ni terbuk pi main. No, durian terbuk malu cina rosia lumia cuye sia ye bo siang leri no. Piorhar eh, cina ro Maria type boy ni, pelan eh type boy ni, pih, cina ro di lasu masa kau sih cepat pilih dah ni, bukan? Tidi cina ni, piorhar eh video file ni cina cium apa, no? Okay, terus training kau macam cik mah, kita kan aku betul ada training uli ni cina tuan macam cila, no? Jadi pukul ini, bani mah, we tuan ya, tu ya, lagu sebab tu, ia pula sebagai special account bahasa ini, bukan? เด็กกูเวจเซเดนน่ะทบไปด้วยลูกเวตัวยาวทุกคนเลยนะเนี่ยคิดถึงอะไรนะโมโรคิดถึงเรื่องนักกูกับยาวาเลยจนแล้วเดี๋ยวนี้ก็จะเป็นสิ่งสิ่งที่ยามาเป็นสิ่งที่ต้องมีอะไรเยอะมากเป็นเอไอเป็นยูเอบีเป็นยามาเนี่ยงานทำเนี่ยเป็นเทศน์เนี่ยเลสซาลงเงินเนี่ยคุยอยู่เป็นยามาเมทรูเป็นสรุปเอไอเป็นบ่าวเป็นคนละคนเนี่ยแต่ว่าสิ่งที่เรื่องกูเป็นคนละคนเนี่ยแต่ว่าสิ่งที่เรื่องกูทุกที่เคยเจอเยอะแยะเลยจริงๆเข้ามาเ
ပြီးတော့ကျညာပြီဇူလိုင်လ2ရက်နေ့ကနေစတင်ကပုဂ္ဂလိကဘဏ်တွေမှာငွေထုတ်ယူသူအလွန်များပြားလာခဲ့လို့လည်းသိရှိရပါတယ်။အဲဒါကြောင့်ပုဂ္ဂလိကဘဏ်တွေကငွေထုတ်ယူမှုတွေကိုကန့်တက်လာရမှာကျွမ်းလာရှိရနေမှာငွေကန့်တက်မှုအခြေအနေဆိုးလာခဲ့လို့လည်းသိရှိရပါတယ်။ရန်ကုန်ခေတ်တည်တဲ့နာကစုံစမ်းသိရှိရတဲ့အခြေအနေတွေအရ ဘန်တွေပေါ်ကိုလိုက်ကအေယာဘန်ကစပက်ရှယ်အကောင့်မှာငွေကျပ်30000နဲ့30000ထုတ်ပေးတယ်လို့ KB ဇက်ကငွေကျပ်30000ကနေ30000ထုတ်ပေးနေလို့လည်းသိရှိရပါတယ်။စီဘီဘန်ကတော့ငွေကျပ်30000ကနေ30000ကျပ်စတဲ့ဘန်တွေပေါ်ကိုလိုက်ကအမျိုးမျိုးပြောင်းလဲတက်မှတ်နေလို့လည်းသိရှိရပါတယ်။ပုဂ္ဂလိကဘန်တစ်ခုကဝန်ထမ်းတိုးကတော့ငွေသားလက်ကျန်ရှိမှုပေါ်မူတည်ကငွေထုတ်ယူသူတွေကိုငွေသားတွေကိုကန့်သက်ထုတ်
ဒီကနေ့ကျွန်တော်တို့ရဲ့ဝေစုပြုံထုတ်ရတဲ့ပုံမှန်တဲ့ဝေသွင်းငွေထုတ်လုပ်ရင်တော့ငွေပမာဏကန့်သတ်စရာမရှိဘူးလို့လည်းဘဏ်တွေကပြောပါတယ်စစ်ကောင်စီရဲ့ဘိုးဘဏ်ကတော့ဘယ်စနစ်ပြိုလဲဈေးဘိုးတွေငွေချင်းဈေးကွက်ပြည့်စီဘိုးတွေလူမှုကွန်ရက်ကနေတစ်ဆင့်တင်းတွေထုတ်လွှင့်နေရလို့လည်းဆွတ်ဆွဲပြောဆိုထားပါတယ်ရှင် ကျွန်တော်ပြည်သူတွေဘောလည်းမလွယ်ဘူးเนาะကိုယ်ပိုင်စံတဲ့ကိုယ်တော်ပေါ့စကိုင်းတိုင်းစကိုင်းမြို့မှာအေရီမြစ်ကိုဆွေးနွေးပြီးပြည်သူတွေကိုအရေးပေါ်ကယ်ဆယ်နိုင်မှုအသင့်ပြင်ဆင်ထားတယ်လို့စကိုင်းမြို့ထုံးဖို့အရေးပေါ်ရှာဖွေကယ်ဆယ်ရဲ့အရန်မီတက်တစ်ခွဲကတာဝန်ရှိသူတို့ကပြောပါရယ်မနေ့ကဂျူလိုင်လ၈ရက်နေ့နေ့လယ် 21နှစ်ဆက်နိုင်အချိန်တိုင်းတော်ကြရာစကိုင်းမြို့မှာအေရီမြစ်ရဟာ1100နှစ်ဆက်နှစ်စင်တီမီတာကိုရောက်ရှိနေတာဖြစ်ပြီးစိုးရိမ်ဘက်ကိုရောက်ရှိရ27စင်တီမီတာသာလိုအပ်တော်ရလို့လဲဆိုပါတယ်အဲဒါကြောင့်မိဘပြည်သူတွေကို24လေးနိုင်ကုညီနိုင်ဖို့အတွက်အသင့်ပြင်ဆင်ထားတယ်လို့လဲစကိုင်းမြို့ထုံးဖို့အရေးပေါ်ရှာဖွေကယ်ဆယ်ရေးအရန်မိသက်တစ်ဖွဲ့ကအသိပေးထားပါတယ်မကြသေးခင်ကလည်းကချင်ပြည
piercing bulu bar, so jang o pure pure jalu bar, not at the little touchy lama. And they die single munega. ไดซิงกูมุเนก็จะเป็นสิทธิ์ตะเยสิสแกนสิทธิ์คู่ကိုမန္တလေးပီဒီအက်ကတိုက်ခိုက်ပြီးတော့လာဆောင်ထဲ့တယ်เนาะဒုတ္တမှုဒုတိယဘုံမူကြီးလှမ်းထွန်အောင်ပါဝင်စစ်သား15ကိုအရှင်ဖန်စီရမိတယ်လို့မန္တလေးပြည်သူ့ကာကွယ်တပ်မတော်ကတင်ထုတ်ပြန်ထားပါတယ်မန္တလေးပြည်သူ့ကာကွယ်တပ်မတော်ဟာစင်ကူမြို့နယ်အတွင်းကအကြက်ဖက်စစ်တပ်စကန်တွေကိုထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးရွှေပြည်ရဲစကန်
ဒီကရရပိုင်းကစေကူးမြို့နယ်အတွင်းအကြက်ဖက်စစ်ကောင်စီရဲ့တက်စကန်6ခုကိုတင်ပိုက်ထားရမှာ6ခုနော်လက်ရှိမှာတက်စကန်စုစုပေါင်း12ခုအထိတင်ပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်အလုံး12ခုဖြစ်သွားပြီစေကူးမြို့နယ်တိုက်ပွဲတွေအတွင်းအကြက်ဖက်စစ်တပ်ကသပိတ်ချင်းမြို့နယ်ဒုတက်မိုးဒုတိယဗိုလ်မှူးကြီးလှိုင်းထွန်းအောင် OTC19အပါအဝင်အကြက်ဖက်စစ်သား15ဦးကိုလည်းအရှင်ဖမ်းဆီးရမည်လို့ထုတ်ပြန်ထားပါတယ်။ဒါအပြင်လက်လက်ချအလင်းဝင်လာတဲ့သူစောထီကိုလည်းရှိနေပြီးတိုက်ပွဲတွေအတွင်းမှာအကြက်ဖက်စစ်တပ်ကလေကြောင်းကနေကျဲချပေးတဲ့လက်လက်ခရရန်အထုတ်တွေပါဝင်အခြားလက်လက်ခရရန်အများပြားကိုလည်းမန္တလေးPDF ကသိမ်းဆည်းရမည်လို့သိရပါတယ်။ဘာလို့လူဝ စင်ကူးမြို့နယ်ပကပကထပ်ဖို့ဆိုင်ရာလုပ်ငန်းတွေကိုပံ့ပိုးကူညီပေးနေလို့လည်းသိရပါတယ်ရှင်။ကဲဒါနောက်ဆုံးတစ်ပုဒ်ပါနော်။ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမုံမိတ်မြို့နယ်ကအကြက်ဖက်စစ်တပ်ရဲ့စစ်စခန်း3ခုကိုတရားနယ်လေးကထပ်မံသိမ်းပိုက်လိုက်ပြီး
Now, two tibon and mogo munerima, type worry, select internet, and then they got cooked and tavare. Joella Connie and Yeniban Chema, down the road, Diana Liga. Moment, you nega, a jab at sick council desk can repeat a lecopin scan, lecopin scan, a legis scan logo, a pita, tacket, thing by Nagara lechabare. Joella she and in Mane Lane and Lizard Limni Lama. Now, two munema, down the road, Diana Lee, MDY and PDF, poop out the perine. A jab has sitter to don't that chow chow desk camera type worry, selected one year let the yavare. Down the bomb unit, the water down little white mallet, down the road, DNA in a jab has sitter to maniga type worry, chipaka the low. Mogo unit, mind dying on it, I sound down little white mallet. A jab has sitter yell lapaka. Kalaya, she's a shinet, the alis is shito, type worry, chipaka, let DNA got topian tavare share. Okay, the Kitika cooling the light drinking with Pipino. Okay, General Ku, you were shining a shell limit or pure hydrin litoima around Gilano. Okay, where you 1, 2, 3, go. And leave with the action. And leave to Nemale, a German Pacific, they got Jone Ma, Tonya Madru, a cheese like the sweater, so I join me. Only Jone Ma, Dijonga, General Trucker, Gagu, Jasmine. Virgin Agarabia. မြန်မာနိုင်ငံရဲ့အမွေနှစ်ကြီးတစ်ခုဟုတ်ပြီဒီအမွေနှစ်ကြီးတစ်ခုရှိတဲ့နေရာမှာဒီကျုံထဲမှာပဲအကြံဖက်စစ်ခွေးတွေကနေရာယူထားတာဒါဆိုရင်မန်လေးPDF ကပါလို့မှာဒါပြင်အခြားတော့ကျွန်တော်တို့မတရားပေါ့ဗျာမတရားဆိုတဲ့ကျွန်တော်တို့မြို့တစ်ခုကိုမတရားဆိုတဲ့မြို့နယ်ကြီးတစ်ခုလုံးကတဲ့ပဲကျွန်တော်တို့အညာမြေရဲ့necessity ဆိုရင်လည်းဒါတွေကအရန်ကိုကောင်းမွန်တဲ့စဉ်းစားရမယ်အချက်တွေဖြစ်တ
င်ချက်ကိုလည်းကျွန်တော်တွေ့ရှိထားပါတယ်။ကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်တို့ဘာတွေလုပ်ရမလဲ။ကျွန်တော်တို့မိသားစုတွေကျွန်တော်တို့ရဲဘော်ရဲတွေဘာတွေပြင်ဆင်ရမလဲဆိုတာမျိုးပေါ့ဗျာ။ဟုတ်ပြီ။မန်လေးကိုကျွန်တော်တို့တိုက်ခိုက်သိမ့်ပိုက်မယ်ဆိုရင်မန်လေးကိုကျွန်တော်တို့အလုံးစုံဝင်းရံပိတ်ဆို့မလား။ဝင်းရံပိတ်ဆို့မှုကဘယ်လောက်ထိကြာသွားမလဲ။ဆိုတော့မန်လေးတိုင်းတွင်းမှာရှိတယ်ကျွန်တော်ရဲ့မိဘပြည်သူတွေအနေနဲ့သတိပြုစင်ကျင်ဖို့ကိုကျွန်တော်တင်ပြခြင်းဖြစ်တယ်ဗျာ။ဟုတ်ပြီ။ဒီနေ့ရေးကြည့်တဲ့သတင်းကိုပဲဆက်ပြီးတော့ကျွန်တော်ကြည့်ကြည့်အောင်အဲ့ဒါဗာလဲဆိုတော့7 July 16ရေးဒီ16ရေးကိုပေါ်ဆောင်ခဲ့တာကျွန်တော်တို့ပြည်သူအတော့ပါကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘက်တူးချင်းစီတိုင်းကိုတံမိုးထားလွန်းတော့ကျွန်တော်တို့ပြည်သူတွေလိုချင်တဲ့ဆန္ဒတွေကိုအမြဲတမ်းဒါပုံဖော်ပေးနေတဲ့ကျွန်တော်တို့ရဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့ဟုတ်ပြီ7 July 16ရေးကြီးနှစ်ခုကဗာလဲဗျာမှန်ပါတယ်ပထမဦးဆုံး16ရေးကကာကွယ်ရေးပါကဆာကျွန်တော်ပြည်သူအားလုံးအမြဲတမ်းကျွန်တော်တို့ကိုပြောနေတာကျွန်တော်တို့လေချောင်းရံကာကွယ်ရေးစနစ်တွေပြီးတော့ကျွန်တော်တို့တိုက်လေရင်တွေအသုံးပြုနေတဲ့အကြမ်းဖက်စစ်တပ်ရဲ့တိုက်လေရင်တရှိတဲ့နေရာတွေကိုဒါတိုက်ခိုက်ပေးဖို့ပြီးသွားရင်ကျွန်တော်တို့စစ်အကြမ်းဖက်စစ်တပ်ကအဓိကကျွန်တော်တို့အနောက်မှာပေါ့နော်စစ်လက်နက်ထုတ်လို့ရေးဌာနချုပ်တွေနေရာတွေကိုတိုက်ခိုက်ပေးဖို့အမြဲတမ်းပြောနေတာကျွန်တော်တို့ပြည်သူကာကွယ်တပ်ဖွဲ့ဝင်တွေကအမြဲတမ်းနားထောင်နေတယ်ကျွန်တော်ပြီးပါတယ်ဟုတ်ပြီ7 July စစ်စစ်ရေးအနေနဲ့ဒီစစ်စစ်ရေးတက်ကိုလည်းကျွန်တော်တို့ဆွံ့နေနိုင်ခဲ့ပါတယ်ကျွန်တော်တို့အခွေတိုင်းအခုတ်ကူပေါင်မျိုးနယ်မှာရှိတဲ့ကျွန်တော်တို့ဒီကာကွယ်ရေးပစ္စည်းဆက်ယုံအမှတ်24ကပ္ပစကိုကျွန်တော်တို့ပျော်ပျော်ပပဝင်ရောက်ကြိတ်လိုက်ဟုတ်ပြီဒီစစ်စင်ရေးကိုကျွန်တော်တို့ NUG ပြည်သူ့ကာကွယ်ရေးဝန်ကြီးကနေဥဆောင်ပြီးတော့လှုပ်ဆောင်သွားတယ်လို့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဟုတ်ပြီဒီလိုအချမ်းမဖက်စစ်ခွေးတွေကိုအမှန်ကန်ကြိတ်နေတယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေ drone စင်းရေးအမြောက်အများနဲ့ drop ဘုံတီးပေါင်း100ကျော်ပြီးတော့ short tight တို့အမြောက်အများနဲ့ကျွန်တော်တို့တရက်ဆက်ချိန်မုန်းခဲ့တာဒီချိန်မုန်းခဲ့တဲ့ရုပ်တံ video file ကိုကျွန်တော်ရဲ့ရေဘော် channel Telegram မှာဝင်ရောက်ကြည့်ရှုပေးပါကျွန်တော်ရဲ့ပြီးပါတယ်ဒါတွေကကျွန်တော်တို့ပြည်သူတွေလူချင်းနေတဲ့ဒါပေါ့နော်ကျွန်တော်တို့ဒီအောင်ပွဲတွေကျွန်တော်တို့ပြည်သူတွေရဲ့ဆန္ဒတွေကိုကျွန်တော်တို့ဖြည့်ဆည်းတာပါဒါပြင်ကျွန်တော်တို့ drone တွေနဲ့ဒါ drone မိုးရွာပြီးတော့ဒီ Chairman Pacific တက်ရဲ့အမှတ် 24 ကပ္ပစကဝေးပြည်သူထုတ်လုပ်တဲ့စက်ယုံကိုတရက်ဆက်မုန်းဆွဲတာတော့ကျွန်တော်ရပြီးပါတယ်တကယ်ကိုအားရစကောင်းလုံးတယ်ကျွန်တော်ကြည့်ရတော့တကယ်ကိုပီတိဖြစ်မိတယ်ဒါတွေကိုကျွန်တော်တို့အားလုံးကမျှော်လင့်နေတာပါမုန်းချိတ်ပြီးတော့ရှက်သွားလာမရှက်ဘူးဗျကျွန်တော်တို့အနီးကစစ်စင်ရွေးကိုဒီဆက်ဝင်ရောက်တိုက်ခတ်ပြီးတော့ချိန်မုန်းခဲ့သေးတယ်အဲ့ဒီမှာရှိတဲ့ Jammer Pacific ကိုအရှင်တွေကိုဖမ်းဆီးရမိခဲ့တယ်လက်နက်ချုပ်ကိုလည်းတိတ်ဆီးရမိခဲ့တယ်လို့ကျွန်တော်တို့နောက်ဆုံးသိရှိထားရပါတယ်ဟုတ်ကဲ့ပါဒါကကျွန်တော်တို့ပြည်သူအားလုံးရဲ့ဆန္ဒကို7 July စစ်စင်ရေးအနေနဲ့ဂန္ဓန်ဦးကျွန်တော်တို့အစပြိုးပြီးတော့တိုက်ခိုက်ခဲ့တာအဲ့ဒီစစ်စင်ရေးမှလည်းပဲအဲ့ဒီကျွန်တော်တို့ပေါ့နော်ကာကွယ်ရေးပစ္စည်းထုတ်လုပ်စက်ယုံကိုအဓိကဒါပေါ့မီးပေးနေတဲ့ transformer တလုံးကိုလည်းကျွန်တော်တို့အောင်မြင်စွာဖြတ်စည်းနိုင်ခဲ့ကြောင်းဝမ်းသာစရာကျွန်တော်တင်ပြပေးမယ်နောက်ထပ် 7 July စစ်စင်ရေးရဲ့ second line ပေါ့ဗျာဟုတ်ကဲ့ပါဒီစစ်စင်ရေးကိုလည်းပဲကျွန်တော်တို့ plan မျိုးတိုက်ပွဲ
ကျွန်တော်မိပါလေပလဲမြို့ဆိုတာကကျွန်တော်တို့တော်လန်ရေးနေမစိမ့်နေတည်းရဘုန်းနှကားကတော့သွားတရိယာတယ်ဟုတ်ပြီဒီမြို့သိမ့်တိုက်ပွဲဒီစစ်စင်ရေးကြီးမှာဘုန်းနှကားပါလားမပါလားဆိုတာကိုကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရဲ့မိပါလေရဲဘော်ရဲဘက်တွေဒါတိမယ်လို့တော့ယူဆပါတယ်ကျွန်တော်တို့ကတော့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့တပေါင်းစုအလုံးကိုကျွန်တော်တို့ညှော်လင့်နေကြတာပါဒါကတပိုင်းပါဒါကပြည်သူရဲ့စံနာကိုဖြစ်စေတဲ့အနေနဲ့နောက်ထပ်စစ်စင်ရေးပလဲမြို့သိမ့်တိုက်ပွဲပလဲမြို့သိမ့်တိုက်ပွဲကိုလည်းထုံနီးကောင်းပဲကျွန်တော်တို့ဇူလိုင်လ9ရက်နေ့မှာစတင်ပြီးတော့တိုက်ခိုက်ခဲ့တယ်တိုက်ပွဲကြာချိန်3နာရီကြာသွားတယ်ကျွန်တော်ရေးပြပါတယ်ဒီတိုက်ပွဲကြာချိန်3နာရီအတွင်းမှာပဲအချမ်းမဲ့ဖက်စစ်ခွေးတွေကမြို့ကိုစွန့်ခွာပြီးတော့ထွက်ပြေးသွားတာဟုတ်ပြီမြို့ထဲမှာကျွန်တော်တို့ရဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေအားလုံးပျော်ပျော်ရွှင်ရွှင်အောင်ပွဲခံခဲ့ပါတယ်အောင်ပွဲခံတဲ့ချိန်2နာရီဒါကကျွန်တော်ဘာကိုပြောနေတာလဲဆိုရင်အားပေါ့နော်ကျွန်တော်ဗီဒီယိုကိုခိုးဆောင်ခိုးရကြည့်နေတဲ့စစ်ခွေးအတိုင်းဝိုင်းတွေကအာဒီကောင်လေးပါလဲမြို့ကိုတိမ့်တာလားမြို့လည်းမတိမ့်နိုင်ပဲတဲ့ငါတို့ဘက်ကပြန်ပြီးတော့ထိုးစစ်ဆင်တဲ့အချိန်မှာဒီကောင်လေးကထွက်ပြေးတယ်သူတို့ရဲ့ဒါပေါ့နော်စစ်ပေါင်စီလော်ဘီဘက်ကပြောမယ်ဆိုရင်လည်းအာထွက်ပြေးတယ်ပါနော်ဟုတ်ဘူးကျွန်တော်ရဲ့မိပါတယ်ရဲ့ရဲ့ပဲကျွန်တော်တို့ကဒီလိုစစ်စင်ရေးကိုဒီလိုမျိုးပြည်သူတွေလူချင်းနဲ့စံတာအတိုင်းကိုကျွန်တော်တို့က7 July စစ်စင်ရေးနေတယ်ကနေဦးကျွန်တော်တို့ချက်ပြခဲ့မကြာခင်ရောက်လာမဲ့စစ်စင်ရေးဒီနိကနေပြီဆိုတာကိုကျွန်တော်ရေဘော်ရေဘက်တွေကိုကျွန်တော်အသိပေးခြင်းတယ်။ကဲနော်ဒါအစပဲရှိသေးတယ်။ဒီထက်ကြီးတာလောင်းလို့ဆိုတော့နော်။ချက်ပြီးတော့ကျွန်တော်တို့ကြားရအောင်မယ်။အဲ့ဒီစစ်စင်ရေးမှလည်းထုံလေးကောင်းမယ်။မြို့အတွင်းကိုဝင်ရောက်တက်ခဲ့တယ်။ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပေါင်းစုနော်။တပေါင်းစုတပ်ဖွဲ့ဝင်တွေအကုန်လုံးဝင်ရောက်ပြီးတော့မြို့အတွင်းမှာရှိတယ်။ကျွန်တော်တို့အချမ်းဖက်စစ်တပ်အဓိကတဆွဲထားတယ်။ဒါမြို့မှာရေစကန်တွေကိုဝင်ရောက်တက်ခိုက်တယ်။ပြီးတော့ခြားသောနေရာတွေကိုဒီပိုင်းနဲ့ဝင်ရောက်တိုက်ခိုက်သိမ့်ပိုက်ပြီးတော့မြို့တဲမှာကျွန်တော်တို့နှစ်နာရီကျော်တက်ဆွဲခဲ့တယ်ပြီးတော့ကျွန်တော်တို့အဲ့ဒီမြို့ကနေပြီးတော့ကျွန်တော်တို့ပြန်ပြီးတော့စုတ်ခွာပေးခဲ့တယ်။ဘာလို့လဲဆိုတော့အချမ်းဖက်စစ်တပ်ကအဲ့ဒီမြို့ပေါ်ကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ရဲစက်ရဲတပ်ပစ်ခတ်မှုတွေကြားထဲမှာတိုက်ခိုက်တာတွေအများကြီးဖြစ်နိုင်တယ်ကျွန်တော်ရဲ့ဟုတ်တယ်ဟုတ်ပြီဒါကကျွန်တော်တို့ပြည်သူအတွက် surprise ပေါ့7 July အတွက်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကလက်ဆောင်ပေးခဲ့ခြင်းဖြစ်ပါတယ်အဲ့ဒီလက်ဆောင်ပေးခဲ့တဲ့အဖွဲ့တွေမှာဘာပွဲပွားလဲဆိုတော့ဗမာလွတ်လပ်ရေးတပ်ဦး BLDF ဗမာလွတ်လပ်ရေးတပ်ဦး BLDF ဆိုရင်ကျွန်တော်ရင်မိပါတယ်ရဲဘော်ရဲဘက်တွေသိမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဒါနဲ့ပတ်သက်ပြီးတော့ထုတ်ပြန်ညညာချက်မှလည်းပဲကျွန်တော်တို့တွေ့ရမှာဖြစ်တယ်ဒါကတော့ကျွန်တော် 7 July နဲ့ပတ်သက်တဲ့စစ်စင်ရေးနှစ်ခုကိုတင်ပြခဲ့ခြင်းဖြစ်တယ်ဗျနောက်ထပ်အရေးကြီးတဲ့အကြောင်းကိုကျွန်တော်ပြောချင်တယ်အဲ့ဒါက last show you သိမ့်တိုက်ပွဲအတွင်းကျွန်တော်တို့ခလာရ final 7 93ညခွန်ကျွန်တော်တို့93ညခွန်ကိုကျွန်တော်တို့ရဲ့တပ်ဖွဲ့ဝင်တွေတိုက်ခိုက်သိမ်းပိုက်ခဲ့တယ်ဆိုတာကျွန်တော်ရဲ့မိပါတယ်သိရဟုတ်ပြီဒီနေ့မှာအချမ်းမဖက်စစ်ခွေးတွေကအဲ့ဒီ93ညခွန်ပေါ်ကိုတက်ပြီးတော့သူတို့ရဲ့အလံတိုင်းကိုလွှင့်တင်သွားအလံတော်ကိုလွှင့်တင်ဟုတ်ပြီဒီပိုင်းတွေမှာလည်းသူတို့ရဲ့စစ်လော်ဘီစစ်ဘောမှနေတဲ့သူတွေကလည်းပဲတကယ်ကိုအတန်တွေထွက်အတန်ထွက်သွားတာကိုလည်းကျွန်တော်သတိပြုမိပါတယ်ဒီအကြောင်းကိုကျွန်တော်ပြောချင်တာဗျကျွန်တော်တို့ကတခါတရံမှာဒါစစ်စင်ရေလုပ်တဲ့နေရာမှာကျွန်တော်တို့စစ်စင်ရေတခုတည်းမဟုတ်ပဲねကျွန်တော်တို့အခြားသောစစ်မျက်နှာပြင်ကိုဖွင့်ရပါတယ်အဲ့ဒီနေရာမှာလည်းပဲခလာရ2.91နဲ့ခလာရကျွန်တော်တို့93ညခွန်အဲ့ဒီလိုတရင်နှစ်ခုလုံးကိုတပြိုင်တည်းဝင်အောင်တိုက်ခိုက်တာကိုကျွန်တော်လည်းမိပါတယ်ဟုတ်ပြီဒီစစ်စင်ရေကိုကျွန်တော်အောင်မြင်စွာကျွန်တော်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်ပြီးတော့ကျွန်တော်တို့စစ်ခွေးအမြောက်အများကိုကျွန်တော်တို့ရရှိခဲ့တယ်ကျွန်တော်သူတို့ရဲ့ death body ဆိုရဲလဲ0မရတဲ့အခြေအနေမနေ့ကတော့မှကျွန်တော်ဖောင်နဲ့ခြီတော့ဒါပေါ်တော့ဒါသူတို့ပေါ့နော်ဟွာကူးသားတဲ့အကြောင်းတွေကိုကျွန်တော်ပြောပြပြီးသားပါဟုတ်ပြီအဲ့ဒီမှာချာရှိခဲ့တဲ့လက်နက်ခဲအမြောက်အများဗျာကျွန်တော်တို့ဒီလိုမျိုးကျွန်တော်တို့ချင်းမြန်တက်ရင်တစ်ခုကိုဝင်ရောက်တိုက်ခိုက်ပြီးတော့အဲ့ဒီမှာရှိတဲ့စစ်ခွေးတွေကိုအရှင်ဖမ်းတယ်ပြီးတော့အဲ့ဒီမှာရှိတဲ့စစ်လက်နက်တွေကိုရယူပြီးတော့ကျွန်တော်တို့အချို့နေရာတွေကိုရွှေ့ပြောင်းကြတာရှိဒါကကျွန်တော်တို့လုပ်ရမှာမဟုတ်ဘူးဒါကိုဘာကြောင့်ကျွန်တော်ပြောနေတာလဲစကန်ချလို့မရအောင်ဒါကျွန်တော်တို့တိုက်ပွဲတစ်ခုမှာပေါ့နော်တိုက်ပွဲတစ်ခုမှာစုံတဲ့အချိန်မှာကျွန်တော်အရန်ကိုချစ်ခင်လေးစားရတယ်ကျွန်တော်ရဲ့တငယ်ချင်းတယောက်ကစကန်သိမ့်ပေါ့ဗျာကျွန်တော်ဗျူအကောင်တစ်ခုကိုတိုက်ခိုက်သိမ့်ပိုက်တဲ့အချိန်မှာမြင်းမြတ်စွာကျွန်တော်တို့အသက်ပေးလူခဲ့ရပါကျွန်တော်တို့စကန်ကိုတိုက်ခိုက်သိမ့်ပိုက်ပြီးတော့ပြီးဒို့ဗိမဲ့တိုက်ခိုက်သိမ့်ပိုက်ပြီးတဲ့စကန်မှာကျွန်တော်တို့ရေရှည်နေလို့ရလားမရလားဆိုတာကိုကျွန်တော်တို့ညာကြီးစဉ်းစားခေဖက်ရအောင်ဒီစကန်တိုင်းကကျွန်တော်တို့ point degree အညွန်းတွေကသူတို့ရှိမှသိကြပေါ့ရှိပြီရှိပြီသားဟုတ်တယ်ဒီစကန်ကိုကျွန်တော်တိုက်ခိုက်သိမ့်ပိုက်ပြီးသွားပြီဆိုတာနဲ့သူတို့ကဒီစကန်ကိုစွန့်ပြီဆိုတာနဲ့ဒီစကန်ရဲ့ degree အညွန်းရှိတဲ့အတွက်သူတို့ကတိုက်လေရှင်နဲ့တိတိကျကျပြစ်ခတ်နိုင်တယ်ပြီးတော့လက်နက်ကြီးကျွန်တော်တို့ဂုံးတွေရှိနေသေးတယ်ဆိုရင်လက်နက်ကြီးဂုံးပေါ်ကနေပြီးတော့အဲ့ဒီနေရာကို point degree အညွန်းနဲ့တိတိကျကျပြစ်ခတ်နိုင်တယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအမြောက်အများထိခိုက်ရတဲ့တင်ငန်းစာတွေအရှိမအများကြီးရှိပါတယ်ဒါကိုကျွန်တော်ကပြောချင်တာအကြမ်းဖက်စစ်ခွေးတွေကလေရင်တွေနဲ့ရောက်လာပြီးတော့အဲ့ဒီနေရာနဲ့အနီးဆုံးမှာဟာလေရင်တော်လက်နက်ကြီးတွေနဲ့ရေဆက်ပစ်ချပြီးတ
ော့လေချောင်းကနေတော့ဘုံနေချဲပြီးတော့လေရင်နေနဲ့ကျွန်တော်တို့ကြောက်လာကြောက်လာပြီးတော့အလန်တိုင်းကိုအလန်တိုင်းမှာအလန်ကိုထုတ်ပြီးတော့စွတ်ပြီးတော့အလန်တိုင်းလွှင့်တင်တာသူတို့အတွက်အောင်ပွဲမဟုတ်အရှိမကျွန်တော်တို့ဒီခလာရ93ညခွန်ကိုအမှုတ်ကျိတ်ပြီးသားအဲ့ဒီထဲမှာရှိတဲ့စခွေးတွေအကုန်လုံးကိုလည်းတုတ်တင်ရှင်းလင်းပြီးသားပြီးတော့သူတို့ရဲ့လက်နက်ခဲယမ်းတွေကိုကျွန်တော်တို့ရရှိပြီးသားဒါကကျွန်တော်တို့ရဲ့အောင်ပွဲဆိုတော့ဘာဖြစ်လဲသူတို့တွေလာတယ်ကျွန်တော်တို့ခဏခွာပေးလိုက်တယ်သူတို့တွေအလန်တန်ထောင်းတယ်သူတို့ပြောသူတို့ဗီဒီယိုရိုက်တယ်ပြီးတော့အဲ့ဒီမှာသူတို့ရုပ်တံတွေမှာ DRDR ကိုသူတို့ရဲ့ပြန်ပြီးတော့နေရာယူပါတယ်တက်ဆွဲပါတယ်သူတို့တွေအောင်ပွဲခံနိုင်တဲ့ပုံစံမျိုးတကယ်တမ်းစဉ်းစားကြည့်ပါမိပါတယ်အဲ့ဒီနေရာကကျွန်တော်တို့သိမ်းခဲ့ပြီးသားနေရာကဲနော်အခုမှပဲရှင်းရှင်းလင်းသဘောပေါက်သွားတာနော်မနေ့ကတော့ Telegram Channel မှာပြန်နေတယ်နော်93ကုံကိုတက်မတော်ပြန်သိမ်းပါပြီဆိုတော့ဘလို့များလဲပေါ့နော်အခုမှပဲသဘောပေါက်တယ်တော်လိုက်တစ်ဖွဲ့တွေကထားခဲ့ရမှသူတို့ကပြန်ပြီးမှတလန်လန်လွင့်တာပေါ့နော်အကဲကိုအချက်မရှိသူတို့ကရဲညင်နဲ့လာပြီးတော့အဲ့ဒီနေရာမှာအလံလေးလာချိတ်သွားတာဒါကပါလေအောင်ပွဲမှမဟုတ်တာဒါကိုကျွန်တော်ကခိုးခိုးအခြားသိဖို့တော့ပြောတာပါပြီးတော့အဲ့လိုမျိုးစစ်စင်ရေးတွေမှာကျွန်တော်ပိုင်ပြီးညနေတိတိကျကျရှိရတယ်ကျွန်တော်တို့ရဲ့မာမိတ်တပ်ဖွဲ့ဝင်တွေကလည်းဒါကိုသိရှိပြီးသားပါဆိုတော့ကျွန်တော်တို့တိုက်တယ်တိမ့်တယ်လိုချင်တာရှိတယ်ပြီးတော့ကျွန်တော်တို့နောက်ထပ်ဒါစစ်မျက်နှာပြင်တွေကိုလည်းကျွန်တော်ပူးပေါင်းရတာရှိတယ်ပြီးတော့ကျွန်တော်တိကျတန်ရရှိတဲ့ရဲဘော်တွေကိုလည်းပဲဆက်ပြီးတော့ကျွန်တော်တို့ကာဝယ်စောင့်ရှောက်ရတဲ့အပိုင်းတွေလည်းအများကြီးရှိပါတယ်ဒါကိုပြောချင်တာပါမရရရေစကန်သိန်းတိုက်ပွဲအကြောင်းဆိုတော့ဒီအကြောင်းကိုကျွန်တော်ပြောတာကကျွန်တော်တို့ရဲ့ရေဘော်ရှက်ဘက်တွေကျွန်တော်တို့မိဘပြည်သူတွေသတိပြုစင်ကျင်ဖို့လေးလေးနက်နက်ကျွန်တော်ပြောပြတာပါဟုတ်ပြီကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအနေနဲ့ကတော့ကျွန်တော်တို့အချက်မဲ့ဖက်စစ်တပ်တွေနေရာယူတဆွဲထားတဲ့နေရာမှန်မြောက်ကိုအမှုတ်ကျိတ်နေတယ်ဆိုတာကျွန်တော်မိဘတွေသိရှိပြီးသားဒီချင်းတွေမှာကျွန်တော်တို့အခက်အခဲမျိုးစုံကိုရင်ဆိုင်ရတယ်ဆိုတဲ့အကြောင်းကျွန်တော်တို့မတရားဆိုတာကတကယ်တော့ထိဆက်နေမြေတွေမှာကြေးရွာမြောက်များရှိတဲ့အမျိုးကြီးတစ်ခုလိုပဲပြောရမှာဟုတ်ပြီအဲ့ဒီကျွန်တော်တို့မတရားရဲ့ပေါ့နော်ဒါရေနံသာရေစကန်ဆိုတာကလည်းပဲကျွန်တော်တို့ရသပြည်သူတွေနေတဲ့အိမ်တွေနဲ့ထိဆက်နေရထိဆက်နေတဲ့နေရာအဲ့တော့ဒီရေစကန်ကလည်းပဲကျွန်တော်တို့ဗျာလမ်းတွေနှစ်ခုနဲ့ပဲကျွန်တော်တို့ပေါ့နော်ဝင်လမ်းအထွက်လမ်းပုံစံမျိုးပဲရှိတဲ့နေရာဂျမပတ်စစ်တပ်ကအဲ့ဒီရေစကန်ကိုကျွန်တော်တို့ဒုက္ခဝေးတပ်ဖွဲ့ဝင်တွေမရရာကကျွန်တော်တို့ရဲ့ညီကိုတွေမန်လီ PDF ကြီးဝင်အောင်တိုက်ခိုက်တော့မယ်ဝင်အောင်တိုက်ခိုက်နေတယ်ဆိုတာလည်းသူတို့ကသိတယ်ကျွန်တော်တို့ yes scan ကိုရပြီဆိုရင်ကျွန်တော်တို့ဘာလုပ်မလဲဒါကကျွန်တော်တို့ခေါင်းဆောင်အသီးသီးဆုံးဖြတ်ချက်ချရမယ်ကျွန်တော်တို့ရေးကြည့်တဲ့စေမဗျူဟာမြောက်စီမံကိန်းတွေရှိဖို့လိုတယ် yes scan ကိုရတဲ့အချိန်မှာကျွန်တော်အရှိမပြောပြီးသား yes scan တိုင်း yes scan တိုင်းကကျွန်တော်တို့ဘတ်တယ်ပွိုင့်တီအညွန်တိကျရှိနေပြီးသားပါဟုတ်ပြီဒီခြေနေမှာ yes scan ကိုပေးပြီးတော့ yes scan ကိုကျွန်ဝင်လာတဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေ yes စုရက်ကိုလက်နက်ကြီးနဲ့ပြစ်ခတ်မှုအတွင်းမှာပဲကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အရာရှိတဦးနဲ့ကျွန်တော်တို့ရဲဘော်ရဲဘက်14ဦးကျွန်တော်တို့မိမျက်စွာအသက်ပေးလူခဲ့ရတယ်။ကဲနော်ဒါတို့ကကျွန်တော်တို့အမြဲတမ်းရီပြုစင်ကျင်ဖို့အတွက်ကျွန်တော်တင်ဆက်နေကြပါကျွန်တော်ဗီဒီယိုကြည့်နေတယ်ကျွန်တော်ရဲ့မိဘပြည်သူတွေဒါကိုသိပါဒီစင်းတွေကိုပြပြတယ်ဆိုတာကလည်းပဲကျွန်တော်တို့သတိပြုစင်ကျင်ဖို့ပါဟုတ်ပြီအဲ့ဒီတိုက်ပွဲအတွင်းမှာဘူဂျီတူပါဝင်15ဦးကြာဆုံးခဲ့တယ်ကြာဆုံးသူကတော့ဘူမင်းတင်35နှစ်ရဲဘော်ညစိန်23နှစ်တင်စိန်21နှစ်တင်မောင်ထွန်း35နှစ်ဘူဂျီ30မိုးသူ35နှစ်တာအေး23နှစ်တာဝင်း22နှစ်မြာအေး34နှစ်အေးမင်းနိုင်34နှစ်တောင်းလာထွန်23နှစ်အေမီဆို34နှစ်ဘူဂျီ28နှစ်ထေလာဦး34နှစ်မိုင်းတက်သားလူမောင်း24နှစ်ကျွန်တော်တို့ဒီအသက်တွေနဲ့ဒီနာမည်တွေကိုကျွန်တော်တိတိကျကျပြောရဲဆိုတာကဒီအသက်တွေက21နှစ်22နှစ်20ကျော်ကျွန်တော်တို့ရဲ့ညီကိုတွေပါနေတယ်ဆိုတာကိုကျွန်တော်ရဲ့မိဘတွေသိချင်တယ်ဒီတော်လှန်ရေးမှာကျွန်တော်တို့လူငယ်တွေအများဆုံးပိဆက်နေတယ်ဆိုတာကိုကျွန်တော်ရဲ့ဗီဒီယိုကြည့်နေတယ်ကျွန်တော်ရဲ့မိဘတွေရဲ့ဘော်ရဲ့ဘက်တွေသိပါဟုတ်ပြီကျွန်တော်တို့ရဲ့ကြောနဲ့ကျွန်တော်တို့ရဲ့အသွေးအသားတွေနဲ့ကျွန်တော်တို့ရဲ့အသက်တွေနဲ့ကျွန်တော်တို့ရဲ့ခန္ဓာကိုယ်တွေနဲ့ဒီဖက်ဒရယ်ဆိုတဲ့နိုင်ငံကြီးကိုကျွန်တော်တို့ခင်းပင်းနေတယ်လို့ကျွန်တော်ကပြုလင်းလင်းပြောချင်တာဟုတ်ပြီကျွန်တော်တို့ပိဆက်နေတဲ့လူငယ်တွေပြီးတော့ဒီလူငယ်တွေရဲ့အနာဂတ်တွေဒီလူငယ်တွေရဲ့ကိုယ်လက်အင်္ကာပြီးတော့ဒီလူငယ်တွေရဲ့မိသားစုတွေဟာအချို့ဆိုရင်နိုင်ငံမဲ့အချို့ဆိုရင်ဒေါဂီတအချို့ဆိုရင်ဘဝမှာပြတ်သွားတဲ့သူတွေဆိုတော့ဒီခင်းချင်းဒီရေးကကျွန်တော်တို့အတွက်ကိုအရန်ရေးကြီးတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်တာလက်ရှိအချိန်မှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာ
ဤအဝတဖွဲ့ဝင်နေတဲ့အကောင်းမွန်ဆုံးသောမဟာမိတ်ဆက်ဆံရေးကိုတိဆောက်ပြီးတော့ဒီ2029ဆက်ဆံရေးရဲ့ second wave ရှမ်းမန်းဆက်ဆံရေးဆိုပြီးတော့ကြွေးကြော်ပြီးတော့ပြည်သူတွေရဲ့ဒေါ်လာတောင်းတနေတဲ့လူခွင့်ရေးပြီးတော့ကိုပိုင်ပြတ်ထန်းခွင့်ဒါတွေကိုကျွန်တော်တို့လူငယ်တွေကခက်ဆက်ဆက်ပေးဆက်နေတဲ့အကြောင်းကိုကျွန်တော်လေးလေးနက်နက်ထုတ်ဖော်ပြောဆိုခြင်းဖြစ်တယ်အဲ့တော့ကဘာကြီးတစ်ခုလုံးမှာရေးကြီးဆုံးသောသူတွေဘာလို့ပြောလဲပြီးတော့တကယ်ကိုတန်ဖိုးရှိပါဆိုတဲ့ဒီလူငယ်မျိုးဆက်တွေဟာသူတို့ရဲ့ဘဝတွေသူတို့ရဲ့အသက်တွေသူတို့ရဲ့အချိန်တွေသူတို့ရဲ့ရည်မှန်းချက်တွေအကုန်လုံးကိုပေးဆက်နေပါကြောင်းဆိုတော့ကျွန်တော်နိုင်ငံတွင်းမှာရှိတဲ့တိုင်းသားလက်နက်ကိုင်တွေအကုန်လုံးနဲ့ကျွန်တော်နိုင်ငံတွင်းမှာရှိတဲ့ကျွန်တော်တို့ရဲ့ညီအကိုတွေဒီဖက်ဆစ်စတဲ့မြစ်ပြတ်ချေမှုန်းတဲ့ပွဲမှာအခဲနဲ့ဦးပေါင်းပါဝင်ဖို့လေးလေးနဲ့ဖိတ်ခေါ်ရင်းနဲ့ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်တိုက်ပွဲဖြစ်နေတယ်ကြည့်ဒါတော့ရဲဘော်ရှမ်းလေးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအမှသူရှင်းပြထားတယ်တော်တော်ကောင်းပါတယ်เนาะအဲ့တော့သတိထားစရာတွေရောတွေ့ရတယ်ပေါ့เนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့เนาะဒီ live show မှာပေါ့เนาะစစ်ကောင်စီတရင်ရတယ်ပေါ့เนาะရဟရင်နဲ့လာပြီးကယ်ထုတ်တဲ့အချိန်မှာဒီ drop on နဲ့ချတဲ့အခါမှာတော်တော်များများပေါ့เนาะ DG ပျက်စီးတယ်ဆိုတော့တွေ့ရတယ်ပေါ့เนาะအဲ့ဒီရဗီဒီယို file လေးရဲ့ review လုပ်ထားတဲ့ဆရာလေးမျိုးကျော်ရဲ့ video ကျွန်တော်တစ်ချက်လောက်သွားကြည့်လိုက်เนาะတိုက်ပွဲဖြစ်နေတဲ့အချိန်မှာတော့အားလုံးမျိုးပြည်သူလူထုကစစ်ရှောင်းမှုကားတိုင်းပိတ်ဆို့နေတဲ့ဒါတော့စစ်ရှောင်းတဲ့အခြေအနေပေါ့နော်တော့မတွေ့ဒါလာရှိုးရဲ့အခြေအနေဖြစ်ပါအစင်းကားတောင်းနေရာမရှိတော့အတက်ကားပြည့်နေရောစင်ကားအတက်ကားအတက်စင်အလုံးကပိတ်နေပြီအဲအစင်းကားတောင်းတော်တော်ဘယ်နိုင်ရလဲနှစ်စီးချောင်းရရတယ်ဟုတ်ကဲ့သူလမ်းကောင်းကကြောင်းမရဘူးဟုတ်နောက်ဆုံးဗီဒီယိုကအသက်တက်လို့မရတော့နောက်ဆုံးဗီဒီယိုကအသက်တော့ဒါလာရှုမျိုးရဲ့ဒီကနေ့နောက်ဆုံးအခြေအနေတွေဖြစ်ပါအခုနောက်ထပ်လာမဲ့ဗီဒီယိုကအသက်ပြန်အဲ့မှာဂရော်တွေခွေးပြေးပြေးပြီးတော့ MND ကဘုံကျဲပလိုက်တာအဲ့ဒီ hashtag ကလာမယ်နော်ပပအလုံးလေးကြည့်ပြီးသားဖြစ်မယ်ထင်ပါနော်မကြည့်ရသေးဘူးမကြည့်ကြည့်အောင်အားရစဲအဲ့ပါဒီကရော်တွေကဒါရမခဆိုတဲ့ရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ဝင်ထဲမှာဖြစ်ပါလေအရာရှိအရာခံဆိုတဲ့ကောင်တွေသူ့ရဲ့ကရော်တွေမိသားစုတွေထွက်ပြေးဖို့ဒီမှာတော့အဲစူးစမ်းနေတာထွက်ပြေးဖို့လာကြတာပေါ့ဗျာအဲ့ဒီမှာအုံနောက်မပြေးကြက်မပြေးတဲ့နွားတွေကတော့ရှေ့မှာအသေးခံစစ်တိုက်နေပြီးတော့လာရှိုးကနာမခရမခတိုင်းမှုဆိုတဲ့ကောင်တွေဒူတိုင်းမှုတွေထွက်ပြေးသွားကြပါပြီနေပြည်တော်မှာရောက်နေရဆိုတဲ့သတင်းတွေလည်းထွက်ပေါ်နေပါလေအဲမဲ့နွားတွေအုံနောက်မရှိတဲ့ကောင်တွေကတော့မင်းအောင်လိုက်အတိုးစီးပွားတက်သေပြေးလိုက်တော့ပေါ့ကွာအခုထပ်ပြီး drone နဲ့ဘုံချဲတဲ့ husky ကိုအားရပါကြည့်လိုက်ကြအောင်မျိုးအဲမလဲနေတော့ပြီးတယ်လဲနေတော့လဲနေတော့ဒီတော့ကြည့်တော့လဲနေတော့ဒီမှာတော့ဒီမှာကျွန်တော်ဝိုင်းပြတာမှာတော့ okay okay ဒီဟဲ့ရင်တေးလေးမြန်နော်လူတွေတက်နေကြအိုးကြာပြေတော့ဟာလာအဲ့ဒါအသက်အဲ့ဒါအသက်ပဲပြေးတာခွေးပြေးပြေးတော့ဆိုခွေးပြေးပြေးပါလေခွေးပြေးပြေးသွားတယ်။ဟဲ့ထိလိုက်မှာနော်။တချင်တော့။နော်။နောက်တစ်ခေါက်တော့ဖြစ်တယ်။ရဲရင်ထိလိုက်တော့ပွဲပြီ။နောက်တစ်ခေါက်တော့ဖြစ်ကြည့်ကြရအောင်။အိမ်မှာ။အိမ်မှာနော်။အိမ်မှာနော်။တွေ့နော်။အဲ့ဒါ။အဲ့ဒါပါပဲ။အဲ့ဒါ။ရှင်းနေနော်။ရှင်းရှင်းလင်းလင်းပြတာရောက်နေဇော်ဘုံအင်းတို့ဇော်မဲလုံးတို့မင်းအောင်လိုင်းတို့မာလာတို့အကုန်လာကြည့်တာအဲ့မှာရဲရင်ပြန်လူတွေကဘယ်တော့ထိသွားလို့ကျွန်တော်တို့တည်ပြုလို့မရသေးဘူးဒါကတော်မိသားစုတွေတိုင်းမှုကတော်တို့စေဦးစည်းကတော်တို့ကတော်မိသားစုတွေဖြစ်တယ်လို့ကျွန်တော်တို့သိရပါတယ် husky ကတော့လုံးဝပြတ်မကြပဲအ мян ပြန်ပြေးတာကိုတွေ့ရဆိုတော့ပြည်သူချိန်သာတင့်ကြပြီပေါ့ကျွန်တော်တို့ကရက်ဆက်တက်တဲ့လူလူသားချင်းစာနာတယ်ကိုချင်းစာတရားရှိဒါပေမဲ့ဖက်စစ်တက်ကသူ့ပြထမ်းတဲ့အတိုင်းပဲကျွန်တော်တို့ကပြန်လဲလိုက်နာပြီးအဲ့တော့ဖက်စစ်တက်နေတကွမင်းအောင်လိုင်ကစတတိတန်းကြီးတော့မင်းအောင်လိုင်တယောက်တည်းမဟုတ်ဘူးအခုတိတ်ဆိတ်ပါလာပြီမောင်အေးသို့သေးအောင်လင်းတွေးစိုးဝင်းအမြဲပဲအမြဲပဲစကားစတဖွဲ့ဝင်လို့လက်ရှိဝင်ကြီးပါဆိုတဲ့ကောင်ကြီးစစ်တိုင်းမှုပါဆိုတဲ့ကောင်ကြီးတကောင်းမှဒီလူကဖတ်မလို့ငါတို့နာမခကြီးအော် sorry ရမခဆိုတဲ့အရှိမျောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုဒ
ဘုံမိုးတွေရွာချဖို့လက်တကန်းအလိုတိမ့်ပိုက်ဖို့လက်တကန်းအလိုမှာအောင်ပွဲရဲ့တေးတံကိုဆိုရင်အွန်လိုင်းတော့လွှင့်အောင်ပွဲရရင်လက်ဖေးတိုင်းတူထိုင်ကြမယ်ယူကဲအားရစရာနော်ဒါတော့ဆရာလူမြတ်ကျော်ရဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်နော်အခုမြင်တဲ့အတိုင်းပဲဒီလာရှိုးမျိုးအခြေအနေရဲ့ဒီရဟင်ပေါ့နော်ရဟင်ကတော့မထိလိုက်ဘူးပေါ့နည်းနည်းလွဲသွားတယ်ပေါ့နော်ထိလိုက်တယ်ဆိုရင်တော့ဗီဒီယိုတွေကတော့ဝိုင်းပြီးတော့ဒီဝန်တာရအောင်ပေါ့နော်အခုလဲမှာတော်တော်များများကြာသွားတယ်တွေ့ရပါတယ်နော်အမှတော်တော်လေးလဲသွားတာတွေ့တယ်နော်အဲ့တော့ဒီဒီစီရဟင်ရဲ့ဒီသူ့ရဲ့အစင်းမဲ့တက်မဲ့အခြေအနေတွေအားလုံးအားစပါတော့တရင်ရရှိပြီးသားပေါ့နော်အားကြောင့်လဲတို့ဒီလောက်လုံနေတာပေါ့နော်အဲ့တော့ဒေါ်လာကြီးကတော့တော်တော်လေးကိုခီးရောက်နေတွေ့ရပါတယ်เนาะမချခင်ပါလေဒီ live show မျိုးကအဆိုးအောင်ဖြစ်တော့မှာပေါ့เนาะအခုတော့မှကြည့်တိုင်းမှုတွေခေါင်းဆောင်နေပြီးနေကြပြီပေါ့เนาะ Okay ဗီဒီယိုလေးကဒီလောက်ပါပဲเนาะသတင်းအစအဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်เนาะ